မင်္ဂလာပါဆရာမကတော့တကုန်းတက်ကတိုယောဂဗေဒထဏတွင်ကတိကသာဝင်ကိုထမ်းဆောင်နေတယ်။ဒေါက်တာယင်းရွှေဖြစ်ပါတယ်။ဒီနေ့ပို့ချမယ့်သင်ခန်းစာကတော့ဒုတိယနေ့ယောဂဗေဒအထူးပြုကျောင်းလူကျောင်းသားများအတွက်မော်ဂျူအမတ် 2102 NGO Span ကိုပို့ချောင်းလာမှာဖြစ်ပါတယ်။NGO Span ဆိုတာဖလာဝါယင်ပလန့်ခွင့်စာမင်းတွေဖြစ်ပါတယ်။NGO Span သင်ခန်းစာအောက်မှာချက်တာ6အောက်တွင်ပါရှိသောအော်ရာမျိုးစင် မျိုးရင်းဖြစ်တဲ့အလီမက်တစ်စီအကြောင်းကိုတင်ပြသွားမှာဖြစ်ပါတယ်။အော်ရာမှာတဲ့တွင်မျိုးစုပေါင်း13ခုနဲ့မျိုးစိတ်ပေါင်း165ခုရှိပါတယ်။ Cosmopolitan distribution ဆိုတာနေရာအနှံ့အပြားမှာတွေ့ရှိရပြီးတော့ဖိုင်လိုဂျီနက်တစ်ကယ်လီအားဖြင့်ဘေးစဲမိုနိုကော့ဖြစ်ပါတယ်။အော်ရာကဆိုရင် flowering plant ဖွင့်ဆောင်ပင်တွေဖြစ်ပြီးတော့မျိုးစိတ်ပေါင်း4500ခန့်ပါရှိပါတယ်။ အများစုကတော့ tropical အပူပိုင်းနဲ့အကွက်တရေတွင်တွေ့ရှိရပြီးတော့တချို့ကတော့ fresh water ရေကျုံနဲ့ marine habitat အရင်ကနေမှတွေ့ရှိရပါတယ်။ပန်းခွင့်နေရာဆိုရင် inflorescence ပန်းခိုင်ပေါ်မှာ arrangement တွေ့ရှိနေပါတယ်။mature seed ရင်းမဲ့နေတဲ့ဆေးရဲမှာ endosperm အဆွေတွင်းစာမဲ့ပါတယ်။ အရွက်တေရဲ့ရင်းနေမျိုးစိတ်တော်တော်များများရဲ့ juvenile nerving state မှာဆိုရင်ရေအောင်နှိမ့်မြုပ်နေပါတယ်။ပန်းခွင့်နေရာဆိုရင် floating or emergent ရေထဲတွင်လွတ်လွတ်လပ်လပ်မျောနေပြီးဒိုမဟုတ်ရင် emergent ခေါ်ထွက်လာပါတယ်။ vegetation ပြင်ပိုင်းမျိုးပွားခြင်းရတော့ totally segment ရေအောင်နှိမ့်မြုပ်နေပြီးတဲ့အခါမှာအရွက်တေရာဆိုရင် floating မျောနေပါတယ်ဒိုမဟုတ်ရင်းမျက်နှာပြင်ကနေ protrude ခေါ်ထွက်လာပါတယ်။ common name ကတော့ water plant တွေကိုခေါ်ပါတယ်။order outing family သတ်မှုပါရှိကြောင်းကိုတင်ပြထားခြင်းဖြစ်ပါတယ်။ elementary ကို မျိုးစုပေါင်း elementary တဲ့တွင်မျိုးစုပေါင်း 12 ခုနဲ့မျိုးစိတ်ပေါင်း 85 နဲ့ 95 ခုရှိပါတယ်။ general information elementary အကြောင်းကိုတင်ပြရမယ်ဆိုရင် flower family ဆိုရင် flowering plant ဖွင့်ဆောင်ပင်တွေဖြစ်ပြီးတော့ cosmopolitan distribution နေရာအနှံ့အပြားမှာတွေ့ရှိခဲ့ရပါတယ်။မျိုးစိတ်တော်တော်များများကိုတော့ northern hemisphere ရဲ့ temperate တမပိုင်းတွေကျင်းမှာတွေ့ရှိခဲ့ရပါတယ်။မျိုးစိတ်တော်တော်များများရဲ့ဆိုရင် harvestia aquatic harvestia ဆိုတာပင်ပြော aquatic plant ဆိုတာရေနေပင်ပြောတစ်မျိုးဖြစ်ပြီးတော့ marshet and pond shone GI နေမှာတွေ့ရှိကြပါတယ်။ အဲ့လီမတေးစီရဲ့ဆိုရင် pranural နှိမ့်ချခံပင်ဖြစ်ပါတယ်။တချို့တွေကတော့ annular ရှိသလို pranural ရှိပါတယ်။ဘဲပေါ်ကိုမူတည်နေတယ်ဆိုတော့ water condition ပေါ်ကိုမူတည်နေပါတယ်။အင်ပါမင်းနဲ့ water မှာဆိုရင်ရော pranural နှိမ့်ချခံပင်ဖြစ်ပါတယ်။ချွန်းကျက်အနေဖြင့်တော့ season နဲ့ယာတိဥတုအရာ annular နှိမ့်ချခံပင်ဖြစ်ပါတယ်။ပင်စီယာဆိုရင် conlight ကွန်လိုက်ဆိုတာကပင်စီယာဆိုရင်တောင်တင်းခိုင်မာပြီးတော့ node တွေ inter node တွေခွဲခြားလို့ရရှိပါတယ်။juvenile segmently juvenile ငယ်ရွယ်တဲ့အခြေအနေတို့မဟုတ်ရေထဲနှိမ့်မြုပ်နေတဲ့အရွက်တရာဆိုရင် linear တေးတွယ်ပါတယ် mature ကရေရွယ်ရောက်လာတဲ့အခါမှာဆိုရင် linear to ovate ဘယ်လိုပုံစံရှိပါတယ်တို့မဟုတ်ရင်တော့ sagittate တဲ့ အများရဲ့ဥကောင်းပုံရှိပါတယ် distant ထင်ရှားတဲ့ PTU တွေရှိပါတယ် sheeting base အောက်ခြေမှာရွက်အင်ရှိပါတယ်။တချို့တွေကိုတော့ ornamental plant အလှဆိုင်ပြုကြပါတယ်။တချို့တွေကြတော့ငါးကန်ထဲမှာအလှဆိုင်ပြုခဲ့ပါတယ်။elementary ရဲ့ family ရဲ့အောက်မှာရှိတဲ့ important plant ကတော့နှစ်မျိုးရှိပါတယ် sagittaria sagittifolia ဖြစ်ပါတယ် common name ကတော့ arrowhead ဖြစ်ပါတယ် petiola ရော plant ဖြစ်ပြီးတော့ ornamental အလှဆိုင်ပါတယ်ငါးကန်ထဲ Sagittaria rigida အဲ့ဒါကိုတော့ common name အပြင် sessile fruited arrowhead ခေါ်ပါတယ်။ပတ်ယူအစိုက်ပိုင်းကတော့ plant and rhizome အပြင်နဲ့မြောက်ပင်စီကိုအသုံးပြုပါတယ်။aquarium ဆိုတဲ့ငါးကန်တွေနဲ့ vegetable ဟင်းလေးရွက်နေဖြင့်စောင့်သုံးပါတယ်။မျိုးစိတ်တော်တော်များများထဲမှာအရေးကြီးတဲ့မျိုးစိတ်တစ်ခုကတော့ genus ကတော့ Sagittaria ဖြစ်ပါတယ်။Sagittaria ကိုတော့ လူတွေ human food animal food အစားအသောက်ဖြစ် eatable ဖြစ်စားသုံးနိုင်ပါတယ်။ဘယ်နိုင်ငံမှာလဲဆိုတော့ southern and eastern asia ဖြစ်ပါတယ် north america မှာရှိတဲ့ indigenous ဆိုတဲ့လူမျိုးတစုပါဆိုရင် အဲ့ဒီအစင်တွေကို food အစားအသောက်ဖြစ်စားသုံးပြီးတော့ wild life ကလေးဆန်တွေအတွက်လည်း food အစားအသောက်ဖြစ်ခဲ့ပါတယ် kinan ကတော့ plantae ဖြစ်ပါတယ် class ကတော့ mangoliocister ဖြစ်ပါတယ် order ကတော့ elemental ဖြစ်ပါတယ် family ကတော့ elementaceae ဖြစ်ပြီးတော့ scientific name ကတော့ sagittaria rigida ဖြစ်ပါတယ်။ဒါကတော့ 2016 ခုနှစ်က AVG4 system နဲ့ classification ခွဲထားခြင်းဖြစ်ပါတယ်
distribution pattern ကိုပြောရမယ်ဆိုရင် one line distribution နေရာနှံပြတ်မှာချက်ချက်ချင်းများပေါက်ပါတယ် temperate တမာပိုင်းနေ tropical region တွေဘယ်လိုနေရာမှာ tropical လဲ northern hemisphere တွေရဲ့ tropical အပူပိုင်းနဲ့ temperate တမာပိုင်းတွေမှာပေါက်ပေါက်ခဲ့ပါတယ် taxonomic dispersion of family of elephantaceae အကြောင်းကိုသင်ပြရမယ်ဆိုရင် scientific name sagittaria rigida ဖြစ်ပါတယ် common name ကတော့ sunshine fruited arrowhead ဖြစ်ပါတယ် habit အပင်ရဲ့တရုတ်ကတော့ brand new ရဲ့နှစ်ရှည်ခံပင်ဖြစ်နိုင်တယ် hot annual ရဲ့တနည်းခံပင်ဖြစ်တဲ့ much of aquatic hat ရေနေပင်ကြော့တမျိုးဖြစ်ပါတယ်အရွက်တရားဆိုရင်ဘေးဆဲအောက်ခြေရနေဆက်ပါတယ် long PDO တွေရရှိပါတယ် sheeting base အောက်ခြေမှာရွက်အိမ်ရှိပြီးတော့ deliberate linear ရွက်ပြားတွေအားဆိုရင် linear သေးတွယ်နေရနေပြီးတော့ two ovate ဘဲဥပုံစံရှိပါတယ်ဒို့မဟုတ်ရင်ဘေးဆဲအောက်ခြေမှာဆိုရင်စကြည်တိတ်တဲ့ or has တဲ့အောက်ခြေရစကြည်တိတ်တဲ့ဆိုတော့အမြားရဲ့ထိတ်ကောင်းပုံတူတဲ့ has တဲ့လမ်းပုံစံတရှိပါတယ် inflorescence ပန်းကိုင်ကိုပြောရင် racemic ဟုတ်အဆုံးမရှိပန်းကိုင်ဒို့မဟုတ်ပန်းလေးဆဲပေါင်းပန်းကိုင်ဖြစ်ပါတယ် flower ပန်းပွင့်ကိုခေါ်ပြရမယ်ဆိုရင်ပန်းပွင့်နေရာဆိုရင် petiole လိပ်ပွင့်ညာရှိပါတယ်ဝါအရင်လိုက်ထွက်ပါတယ် gradient ပွင့်ခံရရှိပါတယ် wine sigil ရဲ့လိမ့်ဆုံးတဲ့ဒိုမဟော uni sigil ရဲ့လိမ့်နေလိမ့်မဆုံးတာလည်းဖြစ်ပါတယ် complete or incomplete complete ဆိုတော့ kcat အပြည့်အစုံပါပြီးတော့ incomplete လည်းရှိပါတယ် actinomorphic လေးချမ်းကြီးပါတယ် trimeric သုံးအင်္ဂါဆက်ဖြစ်ပြီးတော့ hypogenia အထက်တင်မှာဖြစ်ပါတယ် perian ဆိုတော့ပွင့်ရအောင်မှာဆိုရင်ဘိုင်စီရီနှစ်တန်းစီဖြစ်ပါတယ် kelet ဆိုတဲ့ပွင့်ဖက်ကသုံးခုရှိပြီးတော့ sepal တွေအားဆိုရင်ကွာနေပါကော်ရိုနာကလည်းသုံးခုရှိပြီးတော့အပိုပတလပတယ်တွေအားဆိုရင်ကွာနေပါတယ်ကကြွေရဲ့အကျွေးမြန်ပါတယ်အန်ဒိုစီယန်ဆိုတဲ့ဖူရင်ကားအကြောင်းကိုပြောပြမယ်ဆိုရင်ဖူရင်ကားက6ခုကနေပြီးတော့ဒီထက်ပိုပါတယ် really tree သုံးခုကရှိတော့ရှိရယ်ရှားပါပါတယ် free ကွာနေပါတယ် enter dynamic ရဲ့ဝိမုံအခန်းကတော့နှစ်ခန်းရှိပါတယ် explore အပြင်ဘက်ကိုလှည့်နေပါတယ် or dehesion by literally skip သူကဆိုရင်ဘေးတိုင်းအကြောင်းကနေကွဲပါတယ် starlight statement starlight ဆိုတာက wisdom statement ဆိုတာ wisdom foray starlight မအောင်မြင်ဘူးတို့မဟုတ်ရင် statement လို့ wisdom for မြုံများဘာရန်လည်းရှိပါတယ်ဒါကတော့နံပါတ်1ကတော့ sepal petal ender flamen နဲ့ petiole ဖြစ်ပါတယ်ဒါကတော့floral formula ကိုရေးထားခြင်းဖြစ်ပါတယ် kr 3ခုရှိလို့3ခုရေးထားပါတယ် colora က3ခုရှိ3ခုရေးပါတယ် andosian ဆိုတဲ့ဖူရင်ကဟိုက6ခု9ခုကနေပြီးတော့ numerate ရှိပါတယ် gynosian ဆိုတဲ့မအင်္ဂါအကြောင်းပြောပြရမယ်ဆိုရင်မအင်္ဂါဟိုက3ခုကနေ6ခုကနေပြီးတော့အများကြီးရှိပါတယ် free gap ပဲမအင်္ဂါတွေကကွာနေပါတယ် spiral arrangement ခရုပတ်ပုံရှိပါတယ်အော် single wall or two wall တို့မဟုတ်ရင်တစ်ရစ်တို့မဟုတ်နှစ်ရစ်ဖြစ်ပါတယ် ovipinia အမြင့်အစိမ့်ဖြစ်ပါတယ် unilocular တဲ့ ovi or solid အစိမ့်အင်္ဂါတခန်းတွေအစိမ့်အင်္ဂါအစုလိုက်ပြီးရှိပါတယ် basal or marginal presentation အောက်ခြေတို့မဟုတ် base patch တိုင်းစနီးဖြစ်ပါတယ် style ဆိုတဲ့ဝိမောခံတိုင်းအားဆိုရင် needle like အချောင်းပုံစံရှိပြီးတော့ persistent တည်နေပါတယ် sigma ဆိုတဲ့ဝိမောခံတိုင်းထိပ်တည် simple ရိုးရှင်းပြီးတော့အခါမှာ head တည်မာကျော်ပါတယ်နံပါတ်1ကတော့ဒါကတော့စပယ်ပတ်တဲ့6ကတော့ sigma 9ကတော့ star ov ovu 5ကတော့ petiole ဖြစ်ပါတယ်ဒါကတော့ floral formula ကိုရေးထားခြင်းဖြစ်ပါတယ် fruit တွေအားဆိုရင် fruit aggregated or again fruit အစုလိုက်တဲ့စေတူးတူးဖြစ်တဲ့ဒို့မဟုတ်ရင် basal dehiscent florescent တမျောင်းအကွဲတီးဖြစ်ပါတယ်စီအစေတွေကိုတင်ပြရမယ်ဆိုရင်အစေတွေက non endosperm အစေတွင်းစာမရှိပါဘူး straight or gut embryo ဟိုအဖျောင်းတို့မဟုတ်ကောက်နေတော့အပင်လောင်းလေးရှိပါတယ်ဒါကတော့ outstanding feature or elementacy အကြောင်းကိုတင်ပြရမယ်ဆိုရင် aquatic hat ရေနေပင်ကြော့တဲ့မျိုးဖြစ်ပြီးတော့ erect or leaf floating ရွက်တွေက erect ထောင်မှတ်နေမယ်တို့မဟုတ် floating ရေထဲမှာမျောနေပါ fibrous root or deployment fountain star rhizome ခိုင်မာထူထက်တဲ့ right top right zone နဲ့ရနေပြီးတော့အမြင့်များထွက်နေပါတယ်ဆက်တဲ့ကပွင့်ဖက်ကသုံးခုရှိပါတယ် consistent တည်မြဲပါတယ်ပတ်တယ်ကလည်းပွင့်ချက်ကလည်းသုံးခုရှိပါတယ် cordyceps အချွေမြန်ပါတယ် aggregated or again တစေတည်းစုဖြစ်ပါတယ် fruit which non endospermic အစိတ်တွေမှာဆိုရင်အစိတ်အတွင်းစာမရှိပါဘူးဒါကတော့သားတို့တမင်းတို့လေ့ကျင့်မှုတက်တင်ခန်းစာဖြစ်ပါတယ်ကျေးဇူးတင်ပါတယ်